အားလုံးပဲမင်္ဂလာပါကျွန်တော်ကတော့စီတူပိုင်းပါအဲကျွန်တော်ဒီနေ့ HTML ရဲ့ boiler plate အကြောင်းကိုကျွန်တော်သင်ပေးမယ်အဲ့တော့ HTML document line မှာမပါမဖြစ်ပါမယ့်အခြေခံ element တွေအကြောင်းကိုကျွန်တော်သင်ပေးမယ်နော်အခြေခံ HTML structure ပေါ့နော် okay အဲ့တော့ကျွန်တော် Visual Studio code ကိုသုံးမှာဖြစ်တဲ့အတွက်ကျွန်တော် Visual Studio code ကိုဖွင့်လိုက်တယ်နော် okay အပြင်ကျွန်တော်က document အသစ်တစ်ခုယူมาဖြစ်တဲ့အတွက်ကျွန်တော်ဒီကောင်းကိုနော်ဒီဘက် base ကို down တစ်ချမ်းကတ်ထားရယ်နော်ဒီဒီဘက်မှာဘာလို့ဒီကျွန်တော်တစ်ချက်ယူလိုက်လဲဆိုရင် browser ကိုဒီဘက်တစ်ချမ်းဖွင့်ထားတယ် okay document အသစ်ယူมาဖြစ်တဲ့အတွက် control n နဲ့ document အသစ်ယူလိုက်တယ်ပြီးရင် control s နဲ့ save မယ်လို့ပြောလိုက်တယ်နော် save မှာဘယ်ကို save မှာလဲဆိုကျွန်တော်က desktop ပေါ်မှာရှိမှာဖြစ်တဲ့အတွက် desktop ပေါ်ကိုသွားတယ် desktop ပေါ်မှာ folder အသစ်စောင့်လိုက်မယ်ဗျာနော် html လို့ရေးပြီးတော့ folder အသစ်စောင့်မယ်အဲ့ html ထဲမှာကျွန်တော်ဘာနာမည်ပေးမလဲဆို first page .html လို့ပေးလိုက်မယ်ပြီးရင် save လုပ်လိုက်မယ် okay ညာနော် okay အဲ့တော့ပြီးခဲ့တဲ့တော့ကျွန်တော်တို့ html tag တစ်ခုကျွန်တော်ရေးပြမယ်နော် h1 ပေါ့နော် h1 ကိုဘယ်လိုရေးလဲဆိုတော့ h1 လို့ရေးတယ်အပိတ်ပိတ်တယ်နော်ဒီမှာအပိတ်နော်အပိတ်မှာ slash လေးတစ်ခုပါတယ်အဲ my first head header tag ပေါ့နော် my first header tag လို့ရေးလိုက်တယ် control s နဲ့ save လိုက်ပြီ okay နော်အခုသူ့ကိုကျွန်တော်သွားဖွင့်မယ်သွားဖွင့်မှုကျဒီမှာ desktop ပေါ်က html နှစ်ချက် run ပြီးဖွင့်လိုက်ရင်ရပြီဘာဖြစ်လို့လဲဆိုတော့ကျတော့ကျွန်တော်ကနော် default browser ကို default ကို chrome ထားထားတဲ့အတွက်နော် chrome ကနေပဲဖွင့်ပေးသွားတယ် okay ဒီမှာ my first html tag ဆိုပြီးတော့ပေါ်နေရယ်သို့တော်လည်းကျွန်တော်တို့ရေးတဲ့ structure တကယ်မှန်းတော့ဘာမှမဝင်ဘူးဗျာเนาะဘာလို့မဝင်ဘူးလဲဆိုတော့ကျွန်တော်တို့ကပုံမှန်ဆို HTML document တိုင်းမှာအခြေခံပါရမယ့် structure တွေရှိရဲ့အဲ့ဒါကိုကျွန်တော်မပါဘူးဖြစ်နေတယ်เนาะအဲ့တော့အဲ့လိုပုံစံမျိုးမရေးဘဲနဲ့ကျွန်တော်ကဒီတိုင်းရေးလိုက်တယ် header tag เนาะ header level 1ကိုကျွန်တော်ရေးလိုက်တယ်ဒီမှာတော့အလုံးလောက်လုပ်သွားတယ် browser ကျွန်တော်ကို short ပေးလိုက်တယ်เนาะအလုံးလုပ်သွားတယ်သို့တော်လည်းကျွန်တော်ရေးတဲ့ပုံစံကပုံစံကြားလို့တော့မဟုတ်ဘူးအဲ့တော့ကျွန်တော်ပထမဆုံးဘာရေးရမလဲဆိုတော့ဒါဆို HTML ဘယ် HTML document မဆိုเนาะကျွန်တော်အခုရေးတဲ့ပုံစံတိုင်းရေးရမယ်เนาะတော့ပထမဆုံး HTML document တစ်ခုဖြစ်ကြအောင်ကျွန်တော်ကထိပ်ဆုံးမှာ declaration လုပ်ရမယ်ကြေညာရမယ်ဘယ်လိုကြေညာပြရမလဲဆိုတော့ကျွန်တော် less than ပြီးရင် exclamation mark ပြီးရင် dot type ပေါ့เนาะ doc typ type dot type dot type HTML လို့ရေးလိုက်မယ်ဒီအားဘာကိုကြေညာလိုက်တာလဲဆိုတော့ကျွန်တော်ရ document type က HTML document ဖြစ်ကြအောင်ကိုကြေညာလိုက်တယ်document တွေအများကြီးရှိရတယ်အဲ့ဒါ html document နော်အဲ့တော့ html 5 version မှာဆိုရင်ဒီလိုမျိုးကြင်ညာလိုက်ပြီဆိုရင်ကျွန်တော်တို့ browser ကအော်ဒါဟို document type ဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့ကအသိမှတ်ပြုပြီးသားနော် okay အဲ့ဒါပြီးပြီဆိုတော့ကျွန်တော်က html tag အဖွင့်အပိတ်ကိုရေးရမယ် html tag အဖွင့်အပိတ်နော်ကျွန်တော်ကဒီမှာနော်အတူကောင်းနဲ့ shortcut နဲ့လုပ်သွားလို့နော် html လို့ရေးပြီးတော့ကျွန်တော်က keyboard က tab key လေးကိုနှိပ်လိုက်တော့ကြတော့ဒီမှာ html အဖွင့်အပိတ်ကိုပေါ်လာနော်အဲ့ဒီတည်းမှာကျွန်တော်တို့ကအဲ့ဒါဘာလဲဆိုဒီကောင်က rooted ပဲနော် rod rooted နော်ကျွန်တော်ရဲ့ html document မှာ तू ကပထမဆုံးစပြီးရရေးရတဲ့ tag ပဲ तू tag ထဲမှာဟို तू က parent ပဲနော် तू ထဲမှာမှတစ်ခါတည်းပြန်ပြီးရ html tag အခွဲလေးတွေပြန်ပြီးရရေးရမယ် तू ကတော့ပင်မာကြီးပဲဖြစ်တယ်အဲ့တော့ तू ထဲမှာကျွန်တော်အခွဲလေးပြန်ရေးမယ် html tag အခွဲလေးအဲ့နှစ်ခုကဘာလဲဆိုရင် head နဲ့ body နဲ့နော် head tag ရဲ့နောက်တစ်ခုကကျတော့ body tag တည်းနော် header ကိုရေးတယ်ပြီးနောက်တစ်ခုကကျတော့ကျွန်တော် body ကိုရေးမယ်သူတို့ကနှစ်ခုစလုံးကအတူတူပဲနော်ဘယ်သူထဲမှာရှိရတော့ html ဆိုတဲ့ tag အထဲမှာရှိရ Okay နော်အဲ့တော့ header ထဲမှာဘာရေးရမှာလဲဆိုရင်ပုံမှန်ဆိုရင်ကျွန်တော်တို့က header ထဲမှာကအဲ metadata နဲ့ပတ်သက်တဲ့ဟာရေးရမှာနော် media metadata metadata gus goes in head header ပေါ့နော် goes in head အပြင်ဒီ body ထဲမှာကျတော့ကျွန်တော်တို့ user တွေမြင်ရမယ် content တွေပေါ့နော် content ဒီ content goes in the body ပေါ့နော် content ကကျတော့ဒီ body ထဲမှာမြင်ရမှာနော်အခုကျွန်တော်ဒီတိုင်းရေးပြီးတော့ကျွန်တော်ဒီမှာ control s နဲ့ save ပြီး refresh လုပ်လိုက်တယ်ဒီမှာဘလိုကြီးပေါ်နေမှာတော့ဒီဟာကြီးတွေကပေါ်နေရယ်နော်အဲ့တော့ကျတော့တကယ်မဲ့ဒီကောင်းလေးကိုကျွန်တော်ပေါ်စီချင်တာမဟုတ်ဘူး comment မှန်းစီချင်တာ comment မှန်းချင်တယ်ဆိုကျွန်တော်တို့က html မှာ comment မှန်းတဲ့ပုံစံရှိရယ်အဲ့ဒါကဘာလဲဆိုရင် less than exclamation mark dot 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 မဟုတ် dash dash ပေါ့ပြီးရင်အနောက်မှာလည်း dash dash greater than okay
နော်ဒီလိုသင်္ကေတတွေနဲ့ကျွန်တော်တို့ comment မှန်းနဲ့ဘယ်ဘာသားမှမဆိုရှိပါရဲ့နော်တခြား programming တွေမှာလည်းရှိရဲ့အလုံးမလုံးစေခြင်းတဲ့ဟာတွေကိုပေါ့နော်ကျွန်တော်တို့ထည့်ပြီးတော့မ run စေခြင်းတဲ့ဟာတွေကို comment မှန်းထားတာအဲပြီးရင်ဒီဘက်မှာလည်းဒီလိုမျိုးပဲရေးမယ် dot dash ပြီးရခါကျရင် dot dash greater than နော်အဲ့တော့ကျွန်တော်တို့ကတကယ်လို့ဒီကြောင်းထက်ပုံရင်ရောဒီကြောင်းထက်ပုံရင်လည်းရတယ်ကျွန်တော်ဒီမှာရေးလိုက်မယ် comment နော်ဒီစာကြောင်းသုံးကြောင်းသလုံးကို comment မှန်းခြင်းလဲဆိုရင်ကျွန်တော်virtual studio ကိုကုတ်မှာပေါ့နော် virtual studio ကိုကုတ်မှာအကုန်လုံးကိုဆက်လက်မှတ်တယ်ပြီး control ရဲ့ slash လေးရဲ့တွဲပြီးတော့နှိပ်လိုက်အဲ့ဒါဆိုရင် comment မှန်ထားပြီဒါအဲ့ control ရဲ့ slash ရဲ့ပြန်ပြီးတော့နှိပ်လိုက်တယ်ဆိုရင်အဲ့ဒါကို comment ပြန်ဖြောက်လိုက်တဲ့သဘောအဲ့တော့ toggle လုပ်လို့ရတယ်ပေါ့နော် follow လို့ရတယ်ဖြောက်လို့ရတယ်ဒီကောင်လည်းဒီလိုမျိုးပဲ control ရဲ့ slash ရဲ့နှိပ်လိုက် comment မှန်ထားတာပြန်ပြောက်သွားတယ်ပြီး control ရဲ့ slash ရဲ့ပြန်ပြီးနှိပ်အဲ့ဒါဆိုရင် comment မှန်ထားတဲ့ tag လေးကပြန်ပေါ်လာတယ် okay နော်အဲ့ဒါဆိုဒီထဲမှာကျွန်တော်တို့ကနော် meta data ဆိုတာဘာလဲဆိုရင်ကျွန်တော်တို့တစ်ခါလေကျလိုအပ်တဲ့ source တွေကိုချိတ်ဆက်တာပေါ့နော်ဥပမာပေါ့နော်ကျွန်တော်တို့က CSS နဲ့ချိတ်မယ်ဆိုရင် CSS နဲ့ချိတ်မယ်ဆိုရင်ဒီထဲမှာရေးရမယ် JavaScript တီးတဲ့ JavaScript file တွေခွဲရေးထားတယ်အဲ့ခွဲရေးထားတဲ့ JavaScript file တွေနဲ့ချိတ်ဆက်ခြင်းလဲဆိုတော့ဒီ head ထဲမှာရေးရမယ် head tag ထဲမှာရေးရမယ်ပြီးရင်နောက်တစ်ခုကကျတော့ဘာရေးလို့ရသေးလဲဆိုရင် title ပေါ့နော် title ရေးလို့ရတယ် title နောက် title အဖွင့် page ရှိရဲကျွန်တော်ကဘာရေးလိုက်မလဲဆိုတော့ first document လို့ရေးလိုက်မယ် document document ပေါ့နော်တော့ first document ဆိုလို့ရေးလိုက်တယ်ဒီ title ကဘယ်နေရာမှာသွားပေါ်မှာတော့เนาะကျွန်တော်ရဲ့ header ကိုကြတော့เนาะ h1 ကိုကြတော့ကျွန်တော် body ထဲထည့်လိုက်မယ်เนาะအဲ့တော့ဒီ body ထဲမှာကျွန်တော်တို့เนาะဒီကျွန်တော်တို့ရဲ့စာမျက်နှာကြီးရဲ့ဒီ body အတွင်းမှာပေါ်စီခြင်းတဲ့ဟာတွေအကုန်လုံးဒီ body ထဲမှာရေးရတယ် body နှစ်ခုရှိလို့တော့မရဘူးเนาะပြီးရင် refresh လုပ်လိုက်မယ်အဲ့တော့ဒီ title ကသွားပြီးတည်ထားကြည့်ကြည့်ပါဒီနားလေးမှာသွားပြီးတော့ပေါ်နေလိမ့်မယ် tag မှာအဲ့တော့ title ရေးလိုက်တဲ့အခါမှာလုံဆောင်ချက်နှစ်ခုရှိရယ်တစ်ခုကဘာလဲဆိုရင်ဒီကျွန်တော်တို့ရဲ့ tag ရဲ့ word document ရဲ့အပေါ် tag ပေါ့နော်အဲ title အနေနဲ့ပေါ်နေလိမ့်မယ်နောက်တစ်ခုကကျတော့ search engine မှာသူ့ကိုရှာတဲ့ခါကျသူ့ကိုဦးစားပေးရှာတယ်။နောက် body ထဲဟာတွေထပ်ဆာရင်ဒီ title ထဲမှာရှိရစာသားတွေဦးစားပေးရှာတယ်။အဲ့တော့ကျွန်တော် Google ကိုသွားလိုက်မယ်ဥမာကျွန်တော်က Mozilla Developer Network ရဲ့ HTML အကြောင်းကိုကျွန်တော်ကြည့်ချင်တယ် Mozilla Developer Network HTML လို့ရေးလိုက်တယ်။ဒီမှာကြည့်ထိတ်ဆုံးကကြာလာတာပါတော့ HTML MDN နဲ့အနည်းစားဆုံးကျွန်တော်ရိုက်လိုက်တဲ့အနည်းစားဆုံးတူညီတဲ့ဟာကြာလာလိုက်မယ်။အဲ့ဒီဟာကိုသွားပြီးဖွင့်ကြည့်ကြည့်လိုက်။ဖွင့်ကြည့်လိုက်တဲ့ခါကျသူ့ရဲ့ tag ကိုသွားကြည့်ကြည့်လိုက်။အပေါ်ဆုံးက title ကိုသွားကြည့်ကြည့်လိုက်။ဟုတ်နော်။အဲ့တော့အတွင်း body တွေကစာသားနဲ့စာရင်သူကဘာကိုဦးစားပေးပြီးတော့အရင်ရှာပေးလိုက်ဆိုရင်ဒီ title ကိုအရင်ဦးစားပေးပြီးရှာပေးတယ်။ search engine ကအဲ့ဒါပြီးတော့မှသူကဒုတိယ header တွေကိုရှာတယ်ပေါ့နော်။ Okay နော်။ပြီးတော့ကြတော့မှကျွန်တော်အတွင်းမှာရှိတဲ့ body တွေကစာသားတွေကိုရှာတာပေါ့။တို့ body အတွင်းထဲမှာရှိတဲ့စာသားတွေရှာတယ်။ဒုတိယဒီလို header တွေကိုရှာတာပေါ့နော်သူရဲ့ရှာတဲ့ပုံစံ priority ရှိရယ်ပေါ့နော်အစီအစဉ်ရှိရယ်အဲ့တော့ဒီ header ဒီ title ရဲ့အလုပ်ကကျွန်တော်တို့နော်ဒါဆိုရင်ဘာလုပ်သင့်လဲဆိုဒီ title မှာဥပမာပေါ့ကျွန်တော်ကဒီကောင်ကို HTML tutorial လို့ကျွန်တော်နာမည်ပေးလိုက်တယ်ပေါ့နော် HTML tutorial လို့ပေးလိုက်ပြီးတော့ဒီအတွင်းမှာရေးထားတဲ့ဟာတွေက CSS နဲ့ပတ်သက်တဲ့ tutorial တွေတခြား tutorial တွေကို content တွေကိုရေးထားရယ်ဆိုရင်သူတို့နှစ်ခုကကန့်ညီမှုမရှိဘူးသို့တော်လည်းဟိုရှာကျင်တဲ့လူတယောက်ကကျွန်တော်ကို HTML tutorial လို့ရရှာလိုက်တဲ့ခါကျရင်ကျွန်တော်ရဲ့ web page ကြီးက Google ကနေပြပေးမှာဖြစ်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ကဒီမှာ title ကိုဘာထားလားလို့တော့ HTML လို့ထားထားလို့တကယ်မှအတွင်းမှာရေးထားတဲ့ဟာဒီဟာနဲ့မဆိုင်ဘူးပေါ့။အဲ့တော့ဖြစ်နိုင်ရင်တော့ကျွန်တော်တို့ကဘာလုပ်အောင်လဲဆိုတော့ဒီ title မှာရေးထားတဲ့ title မှာရေးထားတဲ့အကြောင်းအရာနဲ့ဒီ body ထဲမှာရှိတဲ့အကြောင်းအရာနဲ့ဟာလိုက်လျောညီထွေမှုရှိရင်တော့အကောင်းဆုံးပေါ့။နော်သူဆိုလဲဒီမှာ HTML လို့ရေးထားဒီမှာ HTML နဲ့ပတ်သက်တဲ့ဟာတွေရေးထားတယ်ဒါဆိုလာရောညီတွေမှုရှိရတယ်နော်အဲ့ဒါဆိုအကောင်းဆုံးဘာဖြစ်လို့လဲ search engine တွေကဒီ title ကိုဦးစားပေးရှာတာဖြစ်တဲ့အတွက်ဒါမျိုးစိုးနားလည်မယ်လို့တော့ထင်တယ်ဒါ title အလုံးနှစ်ခုရှိရတစ်ခုကစာသားဖော်ပြတယ်ပြီးရင် search engine မှာရှာတဲ့ခါကျတော့သူ့ကိုအသုံးပြုတယ် okay နော်အဲ့တော့ဒီကောင်ကိုကျွန်တော်တို့ဒီအခုကျွန်တော်ရေးလိုက်တဲ့ structure ကြီးကိုကျွန်တော်က boilerplate လို့ပြောတယ်နော် boilerplate HTML boilerplate ပေါ့နော်โอเคဒီ area ကဘယ်မှာမစိုးเนาะဘယ် HTML document မှာမစိုးအ ਨੇ ဆုံးတော့အ ਨੇ ဆုံးတော့ဒီကောင်လေးပါမယ်ဒီတက်ပို့ပြီးပါခြင်းလည်းရတယ်ဥပမာဘော language တွေကျွန်တော်တို့ကသတ်မှတ်ခြင်းလည်းဆို LANG lang ဆိုပြီးတော့သတ်မှတ်ပြီးလို့ရတယ် language attribute တွေပေါ့เนาะဒီထဲမှာဆိုရင်လည်း character set တွေပေါ့เนาะ char set လို့သတ်မှတ်ပြီးလို့ရတယ်အဲ့ဒါတွေเนาะအဲ့တော့နောက်တစ်ခုကျွန်တော်ထပ်ပြခြင်းတာကြတော့အဲ့ဒါတွေကအမြဲတမ်းရေးနေရမှာဒီ boilerplate ကပေါ့เนาะအမြဲတမ်းရေးနေရမယ့်ဟာဒီ structure အမြဲတမ်းရေးနေရမယ့်ဟာကိုကျွန်တော်တို့က document တစ်ခုတိစောက်လိုက်တိုင်းကျွန်တော်ကနေကျွန်တော်တို့အစားဆုံးရေးနေရဆိုရင်ကြတော့ပြင်းသွားပြီเนาะကျွန်တော်တို့ကမလုပ်ချင်ဘူးလေเนาะ programmer တွေကအပြင်းကြီးအောင်เนาะအဲ့တော့ခဏပြန်မီးရေးခြင်းမီးရေးခြင်းတော့ကြတော့ကျွန်တော်တို့မပါလို့လို့ရတယ်ဆိုရင်အဲ့ဒါကိုတိရဘယ်သူတွေကတိတယ်ဆိုတော့ text editor တွေတိစောက်ပေးတဲ့လူတွေကတိရတိတော့ကြတော့ကျွန်တော်အခု control h နဲ့လုပ်လိုက်မယ်ကျွန်တော်ရဲ့ virtual studio ကိုမှဆိုရင် html လို့ရေးလာ html colon 5ဆိုပြတာ html 5ရဲ့
เนาะ while update ကိုကျွန်တော်က basic structure ကိုကျွန်တော်ဒီစောက်ချင်တာလို့ပြောတာเนาะပြီးရင် keyboard က tab key ကိုတစ်ချက်နှိပ်ချလိုက်ပေါ့เนาะအဲ့ပြန်ရေးပြမယ် html colon 5ပြီးရင် tab ကိုတစ်ချက်နှိပ်ချလိုက်เนาะအဲ့ဒီခါကျရင်သူကနဲ့သူ auto တိစားပေးပြီးသားရှိရဲ့အခုဒီ meta tag တွေအဲကျွန်တော်မသင်ရသေးဘူးပေါ့နော်ဒီဒီမှာ language ဒါ language ကတော့ဒီအတွင်းမှာရှိရဲ့ content တွေက english language ကိုသုံးပါလို့ပြောထားတာเนาะတခြား language တွေရှိရဲ့ thai ဆိုရင် th ပေါ့နော်အဲအဲ့လိုပုံစံမျိုးရှိရဲ့ okay เนาะမိတ်ဆွေတို့နားလည်မယ်လို့ထင်တယ်အဲ့တော့ကျတော့အဲ့လိုပုံစံမျိုးကျွန်တော်တို့က shortcut အနေနဲ့လည်းယူပြီးတော့သုံးလို့ရတယ်ဒီ body ထဲမှာကျွန်တော်တို့ကဒါဆိုပြင်စရာဘာလေးပဲရှိရဆိုတော့ဒီ title လေးမှာကျွန်တော်ခုနပြောသလို fir sd first pg page ပေါ့နော်ဒီထဲမှာခုနတော့က h1 tab เนาะ h1 ป่ะเนาะอันนั้นมา h1 ยีโลยาโอเคเนาะคุณน่ะจนยีได้ปုံสันเนี่ยอดุดูเว้ยเนาะตูอ่ะเนเน่เลยတော့ปูပြီးတော့ပြည့်ๆစုံစုံပါလာတာပေါ့เนาะคาแรคเตอร์เซตก็จ้ะတော့ encoding system utf8 ကိုသုံးမယ်လို့ပြောထားတာနေเนาะโอเค autrophy อดุดูเว้ยအဲ့တော့ဒီ head tag ထဲမှာ head tag ရဲ့ body tag ရဲ့နှစ်ခုရှိရဲ့ body tag ထဲမှာ content နဲ့ပတ်သက်တဲ့ဟာတွေရေးမယ် content ဆို body နဲ့ပတ်သက်တဲ့ဟာတွေပေါ့เนาะ header တွေရေးလို့ရအောင် paragraph မနေတော့ကျွန်တော်သင်ထားပြီးသားပြီးခဲ့တဲ့သင်ခန်းစာတော့ paragraph ပေါ့เนาะparagraph tab เนาะဒီမှာ paragraph တွေရေးလို့ရတယ်ပေါ့เนาะ my first paragraph paragraph and my first paragraph ပေါ့เนาะဒါ paragraph ရဲ့ range ကြီးဒါ paragraph okay ညာเนาะမိတ်ဆွေနားလည်မယ်လို့တော့ထင်တယ်အဓိကဒီမှာပြဒီမှာကျွန်တော်ပြောသွားတဲ့အကြောင်းအရာ html basic structure ပေါ့เนาะအခြေခံဒီစောက်တဲ့ပုံစံဒီလိုမျိုးရေးမှဖြစ်မယ်ဟာကျွန်တော်ဒီ h1 လေးပြီးသေးပဲရေးလိုက်ရတယ်ဒီမှာပေါ်တာပဲအဲ့လိုမျိုးမလုပ်ပါနဲ့အဲ့ဒါ bad practice ပေါ့နော်မကောင်းတဲ့အကျင့်ပေါ့နော်အဲ့တော့ဒီလိုမျိုး structure ကိုပြည့်ပြည့်စုံစုံရေးပေးရမယ်အားလုံးပဲနားလည်မယ်လို့မျှော်လင့်တယ်ဒီသင်ခန်းစာတော့ပဲနောက်ပိုင်းညကျွန်တော်ဒီ header tag တွေ body tag တွေကျွန်တော်အသေးစိတ်ရှင်းပြမှာမဟုတ်တော့ဘူးနော်ဒီ body တွေကတခြား tag တွေကိုပဲကျွန်တော်သင်ပေးမှာ okay